မှန်ထားခဲ့တယ်အလိုကြီးဘို့တစ်ခုတည်းကိုမှနားလဲဒီအရေးအောက်မှာထောက်စဉ်ပြောမယ်စိတ်ဆန္ဒရှိလေကွယ်ကန်ဆိုတော့အချစ်အိမ်မက်ပြက်ပြဲစကားလေးတွေဝေနေချိန်မှာတုံ့ပြန်မှုသတိမရလေခုများမှအဖြစ်ရဲ့နောင်မော့ကွယ်ကိုအမားတွေပဲလို့ဖွင့်ပြောတာရဲ့လွန်သမျှခြေနှပ်ဖို့တောင်းမှနေကြုံရင်ရင်ပွင့်ရင်နဲ့ကြိုက်မှကွယ်ဒီအချစ်ဆိုတဲ့ပန်းလေးဟာရှာတယ်တက်လုံးမလေးတခါကြုံရင်မှခုချွေခဲ့ပြီးမှကွယ်ကိုကယူမဆိုင်မီတော့နွမ်းမော့ကွယ်မမေးနိုင်ခြင်းနဲ့ပဲနှုတ်ဆက်ခဲ့တယ်အချစ်ရဲ့နေရတော့ကွယ်သွားတော့မယ်လူသားတိုင်းမှာကိုယ်စီပါတယ်ဘဝရဲ့အလှပညာရဲ့အခွင့်အရေးအစွမ်းအစတစ်ဖက်စီရှိတယ်လူတူတယောက်အတွက်နိုင်နဲ့မနိုင်နဲ့အချစ်နဲ့ပတ်သက်